ဆက်ပြင်းပြုလုပ်ထားတဲ့ရွှေဆိုင်များဝင်ရောက်လာခြင်းကြောင့်ရိုးရာလက်မှုရွှေဆိုင်လုပ်ငန်းရှင်များဈေးကွက်နှုန်းထားများရှင်းနိုင်ခြင်းမရှိတာကြောင့်အခက်အခဲဖြစ်လာကလုပ်ငန်းရှင်တချို့အလုပ်ရနာကြရပြီးလုံသားရှားပါးမှုများကြုံတွေ့နေရကြောင်းလုပ်ငန်းရှင်အချို့ကတင်းစားရှင်းလင်းမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ အဲ့ဒီတင်းစားရှင်းလင်းဝဲကိုကျွန်တော်လည်းစက်ခွန်ရနေ့ကမန္တလေးမြို့96လမ်းနဲ့96ရှစ်လမ်းသုံးဆယ်6လမ်းနဲ့36ချောင်းရှိမြတ်ပါးရမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အဲတင်ကိုပြောက်ွယ်မသွားအောင်ဆိုတာကကျွန်တော်ရွှေကုန်းစည်တော်ကြီးမှာကျွန်တော်တို့ရွှေဆိုင်အဲတင်တာပေါ်ပြီးတော့ဝယ်ပါတယ်။အဲတင်တာခေါ်ဝယ်တဲ့နေရာမှာကျွန်တော်တို့ဟိုဆက်နဲ့လုတ်တဲ့ရွှေဆိုင်နဲ
ကိုကျွန်တော်တို့ဈေးပြိုင်တင်တာအတူတူမထားပဲနဲ့ကျွန်တော်လက်ရွှေကိုလက်ရွှေသီးဆန်းဆက်ရွှေကိုဆက်ရွှေသီးဆန်းအဲ့လိုမျိုးကျွန်တော်တို့ကဒီရိုးရာလက်မှုလုပ်ငန်းလေးပျောက်ပြတ်မပေါအောင်လို့ဒါကိုရွှေလုံးစီတော်ဘဘကဖွဲ့ကိုကျွန်တော်ကဟိုကူညီပေးဖို့အကူအညီတောင်းတယ်လေအဲ့ဒါကိုလည်းနဲ့ဆက်နေပေါ်ထုတ်တာပါအရှင်ကိုစီတော်ဘဘကစီကိုလည်းကျွန်တော်တို့စတင်ထားပါတယ်ဒီလက်မှုရွှေဈေးကိုကျွန်တော်တို့ဟိုကူညီထောက်ပံ့ပေးဖို့မြင့်တင်ပေးဖို့ဟိုလက်ဆိုင်ရာဒီဝန်ကြီးဌာနကလည်းကျွန်တော်တို့ဒီစတင်ထားပါတယ်ကျွန်တော်တို့ကရွှေကုန်စီတော်ကမြန်မာနိုင်ငံရဲ့အကြီးဆုံးဈေးကြီးဖြစ်တဲ့အတွက်ဒီစီဒီကဲ့သို့ကျန်တဲ့စီဒီတွေကကျွန်တော်တို့ဒီလိုမျိုးဆက်ရွှေကိုအသုံးပြုလာမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီရိုးရာပြစ်ထောင်ချီပြီးတော့စီးပြလာတဲ့ရိုးရာလုပ်ငန်းလေးရတောက်ပြသွားနေပါလေအဲ့ဒီတော့အဲ့ဒီဟာကိုကျွန်တော်တို့ကာကွယ်တဲ့အနေနဲ့နိုင်ငံတော်မှာရှိတဲ့ဒါဟိုတောင်ရှိတဲ့ပုံစံတွေပေါ့လေအဲ့ဒါကိုဝိုင်းဝန်းပြီးတော့မှဆောင်ရွက်ပေးကြဖို့အခုနေပေးကြဖို့ကျွန်တော်တို့ကဒါတကယ်ရင်းနှီးရှင်းလင်းပွဲလေးလုပ်တာပါနိုင်ငံသားနည်းပညာဆက်ကရီယာနဲ့ထုတ်လုပ်ထားတဲ့ရွှေဆိုင်များဟာဖြူဖြူဖွေးဖွေးဖြစ်နေပြီးရိုးရာလက်မှုပညာနဲ့ပြုလုပ်ထားတဲ့ရွှေဆိုင်များဟာဝင်းဝင်းဝါဝါဖြစ်နေကြောင်းတင်တာသွင်းရမှာလဲဆက်ရွှေဆိုင်များဟာရွှေဆိုင်တစ်ဆိုင်ကို35,000ကျပ်ဝန်းကျင်ခန့်သွင်းနိုင်တော့လဲရိုးရာလက်မှုရွှေဆိုင်များဟာ38,000ကျပ်ဝန်းကျင်ခန့်သာလင်းတင်သွင်းနိုင်ခြင်းကြောင့်အရှိအထွတ်များလာရင်ဈေးနှုန်းကွာဟမှုများမြင့်တက်လာခြင်းဖြစ်ကြောင်းသိရပါတယ်ဆက်နေလုပ်တဲ့ရွှေဆိုင်နဲ့ချက်လာတော့လည်းနည်းနည်းဖွေးတယ်ပေါ့လေကျွန်တော်တို့ဒီလက်နဲ့လုပ်တဲ့ရွှေဆိုင်ကတော့ကျွန်တော်တို့ဝင်းဝါဝါပို့ပြီးတော့ကျွန်တော်တို့အနေနဲ့ဆိုရင်တော့ပို့ပြီးတော့ကောင်းတယ်လို့အဲ့လိုမျိုးပြောလို့ရပါတော့နော်ပြောလို့ရပါဒါပေမဲ့ရွှေကုန်စီတော့ဘောကဖွဲ့နေနေရတော့သူကရေသွေးစစ်စစ်ပြီးမှလက်ခံတာဆိုတော့ဒါကိုကျွန်တော်တို့ကမဝေဖန်လို့ဘူးအဲ့တော့သူဒီလက်နဲ့လုပ်တဲ့ဟာကဒီကုန်ကြမ်းဈေးတွေတက်တာတဲ့အတွက်ဟိုကျွန်တော်တို့ ਨੇ ဈေးရှင်တဲ့နေရာမှာသူတို့ကရွှေဒီဇိုင်းကို4,000ကနေပြီးတော့5,000ကျားထဲမှာကွာဟမှုတွေရှိနေတယ်အဲ့တော့သူတို့ကအဆိုင်1,000ခွဲဝယ်တဲ့အခါကျတော့ဒီကွာဟမှုကငွေနဲ့တွက်မယ်ဆိုရင်အများကြီးဖြစ်နေတဲ့အတွက်သူတို့အနေနဲ့လည်းဒီဖျားဗန္နာငွေကိုမလေလွတ်အောင်ဆိုတော့အကောင်းဆုံးအော်စီဇန်တာဖြစ်လိမ့်မယ်တို့တော့ကျွန်တော်တို့ဒီလုပ်ငန်းအတွက်ကကျွန်တော်ဒီရှေ့ဥစဉ်ဆက်ကလောက်လာတဲ့ဟာအတွက်ဒီဈေးရောက်ဈေးဝယ်သဘောမထားဘဲနဲ့ဒီငွေကိုအဓိကမကြည့်ဘဲနဲ့ကျွန်တော်တို့ရဲ့ဒီမြမယူဟာနိုင်ငံသားတွေလာပြီးလေ့လာနေရတဲ့ကမ္ဘာမှာဒီမြပန်းရဲ့မန္တလေးမှာပဲရှိတဲ့လုပ်ငန်းကိုတို့ဟိုအတိအမှတ်ပြုမြေတောင်မြောက်ပေးဖို့ကျွန်တော်တို့ကတောင်းဆိုလာပါမန္တလေးမြို့ရှိမြပါရဲ့ဟေမမာလာတောင်ရက်ွက်အတွင်ရွှေဆိုင်လုပ်ငန်းလုပ်ကိုင်သူတို့ဟာရှေ့ရခင်က1,000ကျော်ထက်မနည်းရှိခဲ့ပေမဲ့ယခုအခါ150ဝန်းကျင်ခန့်သာကျန်ရှိတော့ကြောင်းအဆိုပါမြပါရဲ့မှထွက်ရှိလာတဲ့ရွှေဆိုင်များအားနိုင်ငံတော်ရှိအမျိုးမျိုးအနေနဲ့သို့တင်ပို့နေခြင်းဖြစ်ပြီးမှာယူတဲ့အပေါ်မူတွေကရွှေဆိုင်အရေးအတွက်အနည်းငယ်ချင့်ချိန်ပြီးထုတ်လုပ်ရခြင်းဖြစ်ကြောင်းသိရပါဗျာ